အခုတင်ဆက်ပေးမယ့်သတင်းကတော့ရန်ကုန်တိုင်းဒေသကြီးအတွင်းရင်းတိုင်းမှုကင်းမဲ့စုံတိုးချဲ့မှုရှိရဲဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိရဲပစုံနောင်ဘုဒ္ဓထောင်ကြောက်တရာဖဖဲတဲ့လာတာလမ်းမတော်စားတဲ့မြို့နယ်တွေကိုရင်းတိုင်းမှုကင်းမဲ့စုံအဖြစ်သတ်မှတ်ထားပြီးရင်းတိုင်းမှုကင်းမဲ့စုံတွေထပ်မံတိုးချဲ့သွားဖို့ရှိရဲလို့တိုင်းဒေသကြ
ပြည်သူ့အစည်းအဝေးမှာကမာရုံမြို့နယ်မဲဆန္ဒနယ်အမှတ်နှစ်မှာလွှတ်တော်ကိုယ်စားလှယ်ဦးမြောင်ဝေကရန်ကုန်တိုင်းဒေသကြီးလွှတ်တော်အစည်းအဝေးမှာကမာရုံမြို့နယ်မဲဆန္ဒနယ်အမှတ်နှစ်မှာလွှတ်တော်ကိုယ်စားလှယ်ဦးမြောင်ဝေကရန်ကုန်တိုင်းဒေသကြီးအတွင်းရင်းတိုင်းမှုကိမဲဆောင်တိုးချဲ့ဖို့အစီအစဉ်ရှိမရှိမေးမြန်းခဲ့မှုမှာဦးအောင်ခင်ကပြန်လည်ဖြေကြားခဲ့တာဖြစ်ပါတယ်။ရင်
ကြီး အတွင်း ရေတိုက်မှုပေါင်း 5,129 ဦး လူသေဆုံးမှု 968 ဦး နဲ့ ထိခိုက်ဒဏ်ရာရရှိသူ 1,899 ဦး ရှိခဲ့တယ်လို့ သိရပါဗျ ဒါအပြင် ရေစီကန်ဖောက်ပြက်မှုကို စောင့်ကြည့်စစ်ဆေးခြင်း မှတ်သားဖမ်းဆီးခြင်း တယ်လီဖုန်းတိုင်ကြားချက်တွေကို လက်ခံဆောင်ရွက်ပေးခြင်းတို့ အပါအဝင် အခြားစီကံချက်တွေနဲ့ အရေးယူဆောင်ရွက်လျက်ရှိရလို့သိရပါဗျ ရင်းစီကန်ထိမ့်သိမ်မှုကို အသိပညာပေးခြင်း စုချင်းမြင့်မှုများ စာရန်ဖက်ပွဲများကျင်းပသလို အခြေခံပညာကျောင်းတွေမှာလည်း ရင်းစီကန်လက်စီကန်ထိမ့်သိမ်မှုတွေကို ဟောပြောပို့ချမှုတွေပြုလုပ်လျက်ရှိရလို့သိရပါဗျ ရန်ကုန်တိုင်းဒေသကြီးဟာ ရင်းတိုက်မှုဖြစ်ပွားမှုအများဆုံးတိုင်းဒေသကြီးထဲမှာ တတိုင်းအပါအဝင်ဖြစ်တယ်လို့သိရပါဗျ ရှင်